这个啊，他哎，往后。เลยที่ปฐมาอุซงอนุปัญญาลูกกูซะลูกเตะเฉยมากูนี้ทุ่นเนี่ยยังต้องซะส่งนะเว้ยไอ้กระเดียอะหลูติ๊ยวจ้องติ๊ยวติอ่ะลงอ่ะมองหน้าใหม่ปုံแซ่ผิดตัวเนาะโหกูโซแล้วหลูเว้ยกูยินว่ายีซ่าให้ทาแกตูเนี่ยไม่สะไปอ่ะเว้ยแล้วแม้กูเนี่ยผิดตัวเฉยมาตูเนี่ยตั้งแต่ญาติเนี่ยผิดๆจังแกอ่ะอ้าวบล็อกไลค์ดอกอ้าวบล็อกไลค์ดอกกูไม่ပြောเลยสรุปโหตนเซเนี่ยเราเนี่ยแหละไอ้หลูก็โหเราบล็อกไม่ได้จ่ายอ่ะญาติเลยมาซะไปแล้วติ๊ยวส่งมาได้บัวบ่เปียตูก็เลยไอ้เหลียวนี่ช่วยซ่าในเฉยมาซะไปแล้วคินเนี่ยไอ้หลูอ่ะนี่มาตนเซก็တော့ดาအဓိကတယောက်ဆောင်မင်းသမီးစဖြစ်တာပေါ့ဒီလိုအနေမှာကျွန်တော်လည်းသူနဲ့ရက်ခွင့်ရအောင်ကျွန်တော်နောက်ပါကျွန်တော်ခွင့်တောင်းရတာပေါ့နော်ရက်ခွင့်ပြပါဘာညာပေါ့နော်အဲ့တော့အဲ့မှာ तू ဟာ तू နဲ့ရင်းနေအောင်ဆိုတော့ तू မိတ်ဆက်ပေးတဲ့သူ့ရဲ့အာဘာညာတွေနဲ့လည်းကျွန်တော်ခင်အောင်ရည်စားတွေပေါ့အေးရည်စားတွေနဲ့လည်းခင်အောင်ပေါင်းရတာပေါ့ခင်ဗျာကျွန်တော်မှာအငငယ်ချင်းအရင်ကြီးတွေလှုပ်လိုက်ရတာပြီးလဲပြီးတော့ तू နဲ့ပြတ်သွားတော့ကွာမျက်နာတွေပြည့်သူကမခွန်နဲ့တော့တဲ့အခုဘလော့လိုက်လို့လေအားလုံးဘလော့လိုက်တော့အားလုံးနဲ့ပြည့်မခွန်နဲ့တဲ့เออบ่คัตนำแม่นี่ล่ะบ่พี่แล้วนอกตะหยอกแล้วฮ่าไม่เสร็จยอมอ้าเกินเลยบาญาตะเงินจิ๊ดตั้วเปลี่ยนมีเด้กูပြောเนบล็อกไล่ต่อเด้กูบ่รู้ล้อเลยကျွန်တော်တော့ခုချိန်ထိသူကံကောင်းတယ်လို့ပဲမြင်ပါတယ်ဘာဖြစ်လို့လဲတမရအနိုင်မမကျင်တာဟုတ်ဘူးသူကံကောင်းတာလေဘာဖြစ်လို့လဲဆိုတော့ညီမလေးအစိုးရတွားပြန်ကောင်းနေလာတော့မှညီမလေးဆိုအဲ့လိုလားအေးပြရပြညီမလေးအဲ့တော့နောက်တစ်ခုကဘာကောင်းလဲဆိုတော့ကျွန်တော်ညီမလေးอ่ะဗျာငကိုရဲကသူကဟိုသူ့ရဲ့ origin เนี่ยเนเนလေးပြပြဖောင်ဖောင်လေးပေါ့အချက်စီရလေးဖြစ်တယ်ဒါပေမဲ့သူကအဲ့လိုမှအဲချစ်သူတွေနဲ့အဆင်ပြေရင်သူကစားလိုက်တောက်လိုက်တော့ဝါလာအမပြတ်သွားလို့ရှိရင်သူကမဲစိတ်ညစ်ပြီးတော့စလင်းလေးပြန်ဖြစ်သွားအာဒါသူ့ရဲ့ကောင်းတာအတခါဝါလာပြန်ရောယူစားရဲအမပြတ်တယ်ဆိုစိတ်ညစ်ပြီးပြန်ရှော့ပြန်ရောအဲအကြလာလာပြန်ရောအဲ့ညီမတို့အကောင်းနေပြီပဲအဲ့တော့မြတ်တက်လုံးဒီတိုင်းမနေဘာလဲဟောပါဦးဒါအစိုးရပြီးသွားရင်အကောင်းလာမှာပါညီမလေးမြန်မြန်ကောင်းကျင်နေပါပြီဟောလို့ကျွန်တော်ကျောင်းတော့သူကပြောလေမတရားကိုညင်ထုတ်ခါလေအရန်ရှူတာတိလားဒီ relationship နဲ့ပတ်သက်ရင်လေရအောင်လိုက်ရှာဒီအဲဟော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 တိကြီးခံရမဟုတ်ဘလို့ပြောမယ်ရှူတာကွာတိလားဘလို့ပြောမယ်တမီးတို့ဆိုလေတိလားဘေးအပေါက်ကနေ तू ဖော်မလဲဆိုအောင်ချောင်းတာစကားဟိုဘက်က၌ဒီဘက်က၌လုံးဝမပေါ်တာအဲ့လိုဒါပေမဲ့ तू ရှိတော့ရှိမှာပေါ့ဒီအရွယ်ရောက်နေအမီးမပေါ့ဘေးပြပေါ့မနော်ဟောဒါပေမဲ့ကိုကမြောက်ကလေးရာဒီအာဒါကိုရဲ့တည်ငြိမ်ရင်းချက်မှုနဲ့ဒါကိုရဲ့တည်ကြည်ခံရမှုပေါ့ညီမလေးရေဟာကတ်လို့မရအောင်အဲအဲ့တော့လူပြောကြီးလောက်မှလားအဲတွေ့လားဟုတ်ပါပြီလားတွေ့လားအင်းငြိမ်သွားဆင်းမမယ်လေတည်ကြည်ခံရတဲ့လူပြောကြီးလောက်ချလိုက်ပါအဲ့ဒီကနေပတ်သက်ပြီးတော့တန်းနေတဲ့အချင်းပြေးမှုတွေရှိပါတယ်။တမီးကတော့အမြင်နဲ့ပေါ့နော်။ဟိုကိုညင်ထုတ်ကတွန်းဆက်ကဟိုအရင်မင်းသမီးဖြစ်တယ်ဆိုပေမဲ့လေကိုညင်ထုတ်ကစီနေရလေဒီလောကထဲမှာ तू ကအရင်ရောက်တာအရင်ရောက်တာဆိုတော့တွန်းဆက်ကတခုခုဆိုရင်အဲ့လိုကိုကြီးညီမလေးအဲ့ဒါကိုရိုက်တယ်မရိုက်တယ်။ဟိုတခုခုပွဲလေးဆိုလေကိုကြီးညီမလေးကဒီပွဲကိုလက်ခံတယ်မလက်ခံတယ်သူတို့ကဘယ်လိုမျိုးလဲအဲ့လိုမျိုးလေးတော့အမြင်နဲ့တိုက်မိတယ်။အဲ့ဒီအချင်းအချိန်ရစားမရှိတဲ့အချိန်ပေါ့အကုန်လုံးပေါ့အာသူကတော့အဲ့လိုမျိုးလက်လန်းပြီးတော့ပြောပါတယ်တမင်ပါတယ်ရင်ဖွင့်တယ်အကုန်လုံးအချိန်ရည်ပြောလို့နားကြီးလို့လေသူကအော်အော်နောက်ပိုင်းကူဖာပြန်ပြောမလဲဆိုတော့သူအလွတ်ရတယ်ပြောပြကြပါတယ်ကျွန်တော်တို့ကတော့အာဟိုအဲ့လိုမတွေ့မှမဟုတ်ပါဘူးတကယ်အလွတ်လွတ်တဲ့ခါကျရင်လည်းဘယ်လိုလေးလောက်ကြမယ်ဘယ်လိုခံရမယ်ဆိုတော့ဒါကတော့အာတောင်တောင်ကတော့ဟိုအကြံပေးကြတယ်ဆိုတာကျွန်တော်တို့ sharing လုပ်ကြတာများပါတယ်ခင်ဗျာဟုတ်လုံးလုံးစရောကျွန်တော်နဲ့သူနဲ့ဝေးနေသေးတယ်ဘာလို့ဆိုသူကလည်းချစ်သူနဲ့ပြက်နေတော့လေအဲသူချစ်သူရရင်ကျွန်တော်မိတ်ဆက်ပေးမှာအဲ့ကြောင့်ခဏခဏတွေ့ရမှာကျွန်တော်လည်းသူကမြန်မြန်တွေ့ပါစေလို့ဆုတောင်းပါရချစ်သူရရင်မိတ်ဆက်ပေးဟဲ့သူမြတ်မထားတော့ပူလောင်လို့ပြို့ရောနိုင်နေကုန်တယ်ဘယ်တွေ့ရတော့မလဲအာဒီတိုင်းမဟုတ်သွားစားမယ်လေကိုကြီးတို့မို့လိုက်ကြွေးသမီးစားအေးပါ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 ကြွေးပါမယ်ကိုကြီးမရှာပေးရပါဘူးအင်မတန်ကြီးများတာသူတို့ဟုတ်တယ်ရေးစားတစ်ခါကထားဖို့လေတကယ်ချင်းနေလဲအဲ့လိုပဲမိတ်ဆက်ပြည့်တယောက်ပြီးတယောက်အရင်ကြီးများနော်တော်တော်ကြီးများတယ်သူပဲမိတ်ဆက်ပြည့်တယ်သူပဲအကောင်းပြောတယ်ပြည့်သူကမကောင်းတော့ပြန်အောင်ပြန်ပြောတယ်တစ်ခါကောင်းသွားပြန်ပြီဟောကိုလည်းအမှသူပြောတဲ့အတိုင်းနေပေါ့နော်ကောင်းတယ်အေးကောင်းရင်ကောင်းလိုက်တာပေါ့မသားမနဲ့မူမူကဆိုးရင်လည်းဆိုးတယ်ပေါ့အဲ့လိုဘာလို့ဆိုတော့တမီးစိတ်ကိုလိုက်မပြောရင်သူ့ကိုစိတ်ဆိုးတော့မှာလေအဲ့တော့ဟိုတမီးကဆိုးတယ်ပြောရင် तू ကလိုက်ပြောရတယ်လေပြောပြန်ပြောတယ်သီလားမပြောတော့ပါဘူးလေကိုရင်ထုတ်ကတော့ဘာပဲပြောပြောတယ်အင်းအင်းအင်းပဲပြောတယ်တမရဖြစ်စိတ်စနာပါတော့တမရအရန်စိတ်ဆိုးတဲ့အချိန်မှာအဲ့လိုဒေါသဖြစ်နေပြီဆိုသူပါလိုက်ဒေါသဖြစ်ဟမ်သူကအဲ့လိုမျိုးကျွန်တော်ကမနေ့ပြန်ကြလို့ရှိရင်အမှုပညာလှူရှာမှုဆိုရဲကျွန်တော်ကမနေ့ပြန်ကြတော့ New Year ဆိုတော့ကျွန်တော်မန္တလေးအဲမှာတခြင်းသွားဆိုပါမယ်ခင်ဗျာအဲမကဲဘူးလားအဲမကဲတော့ပါဘူးခင်ဗျာဟုတ်တော့ဆက်ရတော့တလာပိုင်းမှာပြန်ရိုက်ဖြစ်ဖို့
ပြန်ရိုက်မှာပေါ့နော် series တစ်ခုလက်ခံထားတယ်ပြီးတော့ကားကြီးတစ်ခုလည်းဆိုတော့ပြောထားပါပေါ့နော်ပြီးတော့ commercial ရိုက်မယ်ပြီးတော့တချင်းဆိုဖို့ရှိရပါဟုတ်ဟုတ်ကဲ့ပါအားကျွန်တော်တို့နေရာကိုကျွန်တော်တို့ပညာမောင်နှမနေရာကိုချစ်ခင်အားပေးပေးတဲ့ကြည်အားလုံးကျေးဇူးတင်ပါတယ်ကျွန်တော်တို့နေရာကိုကြည့်ပြီးတော့လည်းပျော်မယ်လို့ထင်ပါတယ်ခင်ဗျာပျော်ရွှင်မှုကုသရင်ကျေနပ်ပါတယ်ခင်ဗျာဟုတ်သုံးဆရာကြောက်ပေါ့နော်ဟိုမောင်မနှမနေရာကိုတိထက်ပို့ပြီးတော့ဟိုလိုတွဲရိုက်တဲ့ကားလေးကားကြီးလေးလည်းတင်ဖို့ရှိရပါတော့အားပေးကြပါအောင်လို့ထွက်လာရင်ဟုတ်ဟုတ်ကဲ့ပါခင်ဗျာအာကျွန်တော်သူ့ကိုအာခုတိုင်းလဲလာတယ်ညီမလေးအရင်ကစ်ကစ်လေးတော့ကလည်းလာတာပဲခုလူမျိုးလေးလည်းလာတာပဲဒီထက်ပိန်သွားလဲညီမလေးလာအောင်ပါအဲသူဘလို့နေနေလာပါတယ်ကျွန်တော်ညီမလေးချစ်ဆက်ကောင်းပါတယ်နော်ဟိုလိုချင်တဲ့နေရာကိုမရောက်သေးဘူးဒါဒါမရောက်သေးဘူးသူသွားအောင်မှာထပ်ပြီးတော့သူစူးစမ်းအောင်မှာမမဟုတ်ဘူးကိုကြီးပြောတဲ့ဟာကိုပြောတာကိုကြီးတမျိုးဆူတောင်းမရမှာအဲ့ဒါမဟုတ်ဘူးတမီးလိုချင်တာတခါသူအရန်ချစ်အရန်သိခံအရန်ဂယုစိုက်ပေးတတ်တော့သူ ਨੇ အမြန်ဆုံးပြပါစေလို့ကျွန်တော်ဆုတောင်းပေးပါရခင်ဗျာလို့ချင်တာအဲ့လားသိတယ်အဲ့လိုပြောလိုက်တာ ਨੇ သူဖားလို့ချင်တယ်ဆိုတော့အဲ့လိုကြိုက်နေဟုတ်ကဲ့ကျေးဇူးတင်ပါရခင်ဗျာကျေးဇူးပါ